Min Thar Gyi ဆိုတဲ့အမည်နာမနဲ့ပကြီးဆရာသူရေးဆွဲလေးရှိတဲ့ပကြီးကားတွေကတမျိုးထူကြပါတယ်ရှေ့ Foreground မှာသူဆွဲလို့ရအရာဝတ္ထုပစ္စည်းအမျိုးမျိုးကိုရေးဆွဲပြီး Background မှာပတ်တက်များဖြင့်ပကြီးကားကိုချေမုံလေးရှိသူ Facebook မှာပကြီးတွေရေးပြနေကြောင်းကိုပုံကျင်လို့သိရပေမယ့်ပြပွဲတွေမှာမတွေ့တာကြာခဲ့ပါပြီ2024ခုနှစ်ရဲ့နှစ်အစဆိုလိုပွဲနဲ့ပြန်လည်နှုတ်ဆက်လာတာမို့သူရေးတဲ့ပကြီးကားတွေနဲ့သူ့ပြပွဲအကြောင်းကိုဒီဗီဒီယိုနဲ့အတူတင်ပြပါရစေပကြီးပြပွဲကရန်ကုန်မြို့43လမ်းက43 Art Gallery မှာ January လ4ရက်နေ့ကနေ10ရက်နေ့အထိပြသခဲ့ပါတယ်အဲ့ဒီပြပွဲကသူ့ရဲ့တတိယအချိန်တကူတော့ပကြီးပြပွဲဖြစ်ပြီးကိုဗစ်ကာလကနေစပြီးသူရေးခဲ့တဲ့ပကြီးကားပေါင်းများစွာတွေကနေရွေးထုတ်ပြီးပကြီးကား100ဝန်းကျင်နဲ့ပြပွဲပြုလုပ်ခဲ့တာပါပကြီးအမှုပညာရှင်တို့ခင်းကျင်းပြသလျက်ရှိတဲ့ Art Exhibition များအကြောင်းနဲ့ပြပွဲမှာပြသထားတဲ့ပကြီးကားများကို artistry ကနေအမြဲတင်ဆက်ပေးမှာမို့ကြည့်ရှုခန်းစားလို့ရအောင် channel လေးကို subscribe လုပ်ထားပေးကြပါဦးခင်ဗျာပကြီးဆရာတွေထဲမှာသူကထူးခြားတယ်လို့ဆိုရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့သူ့ logo ကိုသူကဆွဲမြဲစွာအသုံးပြုနေပြီးပြပွဲကတ်လောက်မှာဆိုရင်သူ့ပကြီးကားပုံတွေထက်သူ့ logo ကိုပဲဦးစားပေးဖော်ပြလေးရှိသူမဟုတ်ပါ။သူ့ logo ကိုဆရာဖြစ်တဲ့ဆရာဦးဝင်းဖေမြင့်ကဒီဇိုင်းရေးပေးထားတာပါ။နောက်ခံအဖြူမှာမှင်အနက်နဲ့ခရောင်အင်ကြီးခေါင်းပေါင်းစခတ်ကြီးကြီးကိုပတ်ပေါင်းပုံစံပန်ရှင်ထားတဲ့မင်းသားတို့ရဲ့ဦးခေါင်းပိုင်းပုံရမတ်ထိပါတဲ့တပိုင်းပုံကိုအမြဲသုံးဆွဲလေးရှိသူပါနောက်တစ်ခုကဆရာရဲ့ comment တစ်ခုကိုလည်းဥထိတ်ပန်စင်တာကိုလည်းမြင်တွေ့ရပါတယ်အဲ့ဒီ comment လေးကဆရာဦးဝင်းဖေမြင့်ကိုယ်တိုင်ရေးသားထားတာဖြစ်ပြီး comment မှာရေးသားထားတာကမင်းမကြီးကဘယ်သူနဲ့မှမတူဘူးဒီနိုင်ငံတွင်မကဘူးဘယ်မှာမှမင်းရဲ့ပကြီးပုံစံမျိုးမတွေ့ဘူးသေးဘူးဆက်လုပ်ပါစမ်းသပ်ရှာဖွေကြရမကုန်နိုင်အောင်ရှိတယ်ဆုထားပါတနေ့အာရှမှာမင်းနာမည်ရလာလိမ့်မယ်တဲ့မင်းသားကြီးက2008ခုလောက်က New Zero ပကြီးစင်တာမှာပကြီးတင်ကြားခဲ့ပြီးတဲ့အခါဆရာဦးဝင်းဖေမြင့်နဲ့တွေ့ပြီးဆရာထမပညာဆက်လက်စီးပူးလေ့လာခဲ့သူဆရာနဲ့မတွေ့ခင်အုပ်စုပြပွဲပေါင်း90လောက်ပြသခဲ့ပြီးဆရာနဲ့တွေ့ပြီးတဲ့နောက်မှာတကူတော်ပကြီးပြပွဲကို2015မှာစတင်ပြုလုပ်ဖြစ်ခဲ့သူပါ Performance Art Activity နဲ့ Installation Art Activity တွေမှာလည်းပါဝင်ဆင်နွှဲခဲ့သူနိုင်ငံတကာမှာပြုလုပ်တဲ့ပကြီး workshop များစွာကိုလည်းတက်ရောက်ခဲ့သူတယောက်ပါပကြီးမရေးရရင်မနေရသူတူဖြစ်တာမို့နေ့စဉ်လဲပကြီးရေးနေရသူတယောက်သူ့ရဲ့အာသာချက်ကပကြီးကားဖွဲ့စည်းပုံနဲ့ပကြီးရေးရမှာတမယိုးကြအတိုင်းမဟုတ်ဘဲအများနဲ့မတူတဲ့ပုံစံကိုရေးတတ်ခြင်းပဲမတူရင်ပြီးရောဆိုပြီးပေါ့ပြက်ပြက်လုပ်ခြင်းမျိုးလည်းမဟုတ်ပါသူရေးတတ်တယ်လို့ရေးနိုင်တယ်လို့ရေးခြင်းမျိုးဖြစ်ပြီးအများစိတ်ကူးကိုစန့်ကျင်ဖောက်ထွက်ခါကိုလန်းကိုဖောက်ရင်ဖန်တီးမှုနဲ့အမှုပညာကိုရောရှက်ခါရေးသားသူပါပကြီးရေးခြင်းနဲ့ပကြီးအမှုပညာပေါ်သစ္စာစောင့်သိကဇွဲတန်တန်နဲ့လောက်ကင်ဆောင်ရွက်တတ်ပြီးစိတ်သဘောထားကောင်းသူမို့လောကသားအချင်းချင်းကလည်းအသိမှတ်ပြုခံရသူပါမိတ်ဆွေတို့ရဲ့ပကြီးပြပွဲများကိုလည်းဝိုင်းဝန်းကူညီဆောင်ရွက်တတ်သူဖြစ်ခါကိုယ်တိုင်ကလည်းပကြီးကားများကိုဝယ်ယူစုဆောင်းတတ်သူပါမင်းသားကြီးကသူတစ်ပါးနဲ့မတူစမ်းသစ်တဲ့အမှုပညာလက်ရာများကိုဖန်တီးပျော်မွေ့နေပြီးပြပွဲပြုလုပ်ခါသူ့ပကြီးကားတွေကိုခန်းစားကြည့်ရှုသူအနေနဲ့ကျေနပ်မှုပျော်ရွှင်ကြည်နူးမှုတစ်ခုခုရရင်ပဲပြပွဲလုပ်ရယူနတ်တယ်ဆိုပြီးလက်ခံထားသူတယောက်ပါအခုဒီပကြီးပြပွဲမှာပြသထားတဲ့ပကြီးကားတွေကိုခန်းစားကြည့်ကြရအောင်ပါပြပွဲမှာပြသထားတဲ့ပကြီးကားအရေးအတွက်ကများပေမဲ့ main subject တွေကမထပ်ပါဘူးပကြီးကား size အသေးလေးတွေအများကြီးပါပါတယ်ရေးချက်နဲ့ရေးဟန်ကသူ့ဟန်အတိုင်းပြည့်ရည်သေးသက်
ကြည်လင်နေမြဲပါပဲ။ Still life မှာအရေးနေတဲ့ subject တွေကသူအတွက်တော့ main subject အဖြစ်အသုံးပြုရေးသားထားသူပါ။ဥကောင်းခွန်တွေ skeleton တွေအုတ်ထုတ်တွေတန်ကောင်းစုရှေးတုန်းကအသုံးပြုခဲ့တဲ့ဟင်းသာအလေးလေးတွေကိုလည်းရေးသားထားတာမြင်ရပါတယ်။တစ်တီဝလန်စုံလင်စွာလည်းတွေ့ရပါတယ်။တိရစ္ဆာန်အချို့ကိုလည်းရေးသားထားတာမြင်ရပါတယ်။အိုးတွေလည်းပါတယ်အယုတ်တွေငှက်မွေးတွေခရုကွန်တွေကြောက်စရစ်ခဲတွေကအစစုံလင်နေအောင်မထက်အောင်ရေးပြီးသားပကြီကားများစွာတွေကနေရွေးထုတ်ပြသထားပါတယ်။ပကြီကားတွေမှာ main subject ကအဓိကဆွဲဆောင်တာလို့ပြောရင်ကျွန်တော်အတွက်ကတော့နောက်ကဖြည့်ပေးထားတဲ့ပတ်ကြံတွေနဲ့အယောင်တွေလို့ဆိုရင်အံ့ဩသွားကြမလားဗျာ။ဟုတ်တယ်ဗျ။ကျွန်တော်ကတော့သူရေးထားတဲ့ပတ်ကြံတွေကိုစိတ်ဝင်စားမိတယ်။ line ပတ်ကြံတွေများတာမှန်ပေမဲ့ line တစ်ခုနဲ့တစ်ခုမတူဘူး။အစိတ်အကျဲအထားသူဖြက်မြင်းတွေက main subject ကိုမထိခိုက်စေပဲပတ်မိုးမှုပေးနေတာကိုမြင်ရပါတယ်။အဲ့ဒီနောက်ခံ line တွေကြောင့်ပဲသူ့ main subject တွေကပုံမူထင်ရှားပြီးကြွလာတယ်။အမြင်အာရုံတွေကိုတန်တန်မတ်မတ်ရောက်ရှိလာတယ်လို့ဆိုရင်မမားနိုင်ပါဘူး။အဲ့ဒီပတ်ကြံတွေသာမပါခဲ့ရင်ပကြီကားကိုခန်းစားရတာတမျိုးဖြစ်သွားနိုင်တယ်လို့အဲ့ဒီပတ်ကြံတွေကြောင့်ပဲမင်းသားကြီးရဲ့လို့ဖြစ်လာသလားတွေးထင်မိပါတယ်။ကျွန်တော်ပြောတာဟုတ်မဟုတ်ပကြီကားတွေကိုခန်းစားကြည့်ရင်သိနိုင်ပါလိမ့်မယ်။ရှုမြင်မုံမတူခန်းစားချက်မတူနိုင်တာကြောင့်သဘောထားကတော့လွတ်လပ်စွာကွဲလွဲနိုင်ပါတယ်ဗျ။ကျွန်တော်ကတော့မင်းသားကြီးရဲ့ပကြီကားတွေကိုမြင်တွေ့ရတဲ့အချိန်ဖြစ်ပေါ်လာတဲ့အမြင်နဲ့ခံစားမှုကိုချပြကြည့်တာပါ။နောက်တစ်ခုကအယောင်နဲ့ပတ်သက်ရင်အယောင်တွေနဲ့စကားပြောရတဲ့ရှာဦးဝင်းဖေမြင့်ထမတပည့်အဖြစ်နှစ်ပေါင်းများစွာလေ့လာသင်ကြားခဲ့မှုသူမို့သူသုံးဆွဲတဲ့အယောင်တွေကိုသဘောကျပြီးသားပါ။တခုပြောပြကြမှာလေအဲ့ဒါကသူပြောပြမှုတဲ့စကားလေးပါအကိုအယောင်တွေကိုအသုံးပြုတဲ့အခါ theory အရအယောင်တွေရှိတာမှန်ပေမဲ့အဲ့ဒီအယောင်တွေနဲ့ကျင်တတ်မနေပဲစူးစမ်းရှာဖွေကြည့်ပါရလာတဲ့အယောင်တွေကိုထပ်ဆင့်ပေါင်းဆက်ရင်ပေးလာတဲ့အယောင်ကိုသုံးကြည့်ရှာဖွေကြည့်ကိုပြောစရာလဲကောင်းတယ်အစ်စ်တွေလည်းအများကြီးတွေ့လာလိမ့်မယ်တဲ့ဒါ
သူပြောခဲ့ဘူးတဲ့စကားလေးပါဒီတော့ကျွန်တော်ပြောချင်တာကပကြီးကားတစ်ချက်ကိုကြည့်ရှုအောင်ဆွဲဆောင်မှုကိုလိုချင်တဲ့အခါအယောင်တွေရဲ့ percentage ကလည်းဘယ်လောက်ပါမယ်လို့မှန်းဆကြည့်ဘူးတလဲဆိုတာပါအခုသူ့ပြပွဲမှာပြသထားတဲ့ပကြီးကားတွေမှာအယောင်တွေပတ်ချံတွေကိုအရင်ကြည့်ပြီးမှ main subject ကဘာလဲဆိုတာကိုသေချာကြည့်မိတာကကျွန်တော်ရဲ့ပါဗျာပတ်ချံတွေကိုဘလို့စဉ်းစားသလဲလို့မေးကြည့်တော့အများကြီးတော့ကြိုစဉ်းစားမထားဘူးလိုက်ဖက်မယ်လို့ယူဆတဲ့ပတ်ချံတွေကိုမြင်းတစ်ကြောင်စတင်အသုံးပြုတဲ့အချိန်စိတ်ကဖြစ်ပေါ်ခိုင်းစေလာတဲ့နောက်ကိုလိုက်ရေးပြတာပါအဲ့ဒီတော့ line တွေရေးရင်မာကာပန်တွေကအကောင်းဆုံးပဲလို့လဲထက်ဖြည့်ပြီးပြောပြပါလေဘာပဲပြောပြောသူ့ပကြီးကားတွေကိုဓာတ်ပုံမဟုတ်ဘဲမျက်ဝါးထင်ထင်မမြင်ခဲ့ရတာကြာနေပြီမို့အခုဒီပကြီးပြပွဲကပကြီးကားတွေကိုအများကြီးကြည့်ရင်စိတ်အစာပြေသွားတယ်လို့လဲပြောချင်မိပါတော့တယ်မပြန်ခင်အဲ့မှတ်တမ်းလေးတွေ့တာမို့တခြားသူတွေရဲ့ comment တွေကိုဖတ်ကြည့်ရင်ဒီထက်အများကြီးရေးနိုင်ပြီးအောင်မြင်မှုအကြီးကြီးထပ်ဆင့်ရရှိပါစေလို့ဆုတောင်းစာလေးရေးပေးခဲ့ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုကိုကြိုက်နေတဲ့ရင် like and share လေးပြုလုပ်ပေးပြီးဝေဖန်အကြံပြုချက်များကို comment မှာရေးသားနိုင်ပါတယ်ခင်ဗျာပကြီးနုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတာမို့အမြဲကြည့်ရှုလို့ရအောင် artistry channel လေးကို subscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ